ทีนี้มาတော့ My Lady Page ကပြည်သက်တွေအတွက်အရေးပေါ်ကိုဝင်တားဆီးနဲ့ပတ်သက်ပြီးတော့ပြောပြပေးသွားပါမယ်။အရေးပေါ်ကိုဝင်တားဆီးဆိုတာကအမျိုးသမီးတွေမကဘူးပေါ့နော်။အမျိုးသားတွေပါမဖြစ်မနေသိထားသင့်တဲ့အကြောင်းအရာပဲဖြစ်ပါတယ်။ကျမကတော့မကွင်ပြွင်းမှာဇေဝပညာရှင် Pharmacist တက်ဦးဖြစ်ပါတယ်ရှင်။အရေးပေါ်ကိုဝင်တားဆီးကတောက်တင်လားမတောက်တင်ဘူးလားအရေးပေါ်ကိုဝင်တားဆီးရဲ့ကောင်းကျိုးလေးတွေနဲ့ဆိုးကျိုးလေးတွေကိုပြောပြပေးသွားပါမယ်မတော်တဆအတူနေမိသွားတဲ့အခါမျိုးအတူနေတဲ့အခါမှာကွန်ထရုံးသုံးရတန်းတယ်ပေါ့နော်ကွန်ထရုံးကပေါက်ပြဲသွားတဲ့အခါမျိုးနေ့စဉ်တောက်ဆီးကက်တွေတောက်နေရင်းနဲ့မိသွားတဲ့အခါမျိုးနဲ့အတင်းအာဓမပြုတ်ကျင့်ခံရတဲ့ကိစ္စမျိုးတွေမှာဆိုလို့ရှိရင်ကိုဝင်မရသွားစေဖို့ရအတွက်အမျိုးသမီးတောက်တဲ့ဈေးကိုအရေးပေါ်ဒါဈေးလို့ခေါ်တာပဲဖြစ်ပါတယ်ပြောရလို့ရှိရင်တော့အတူနေပြီးချိန်မှာကိုဝင်မရခြင်းလို့ရှိရင်မဖြစ်မနေတောက်ကိုတောက်ရပါမယ်အတူနေပြီး3ရက်ပေါ့နော်ဒါမှမဟုတ်5ရက်အတွင်းမှာတောက်နိုင်မှသာကိုဝင်ကိုတားပေးနိုင်မှာပဲဖြစ်ပါတယ်စောပြီးတော့တောက်နိုင်လေလေစိတ်ချရလေလေပဲဖြစ်ပါတယ်ကိုဝင်မရခြင်းမူဆိုလို့ရှိရင်ဈေးတောက်တာမှန်ကန်မှုလိုပါတယ်မပေါ်စားသင့်ပါဘူးတိတိချာချာလေးဂယူးဆိုင်ပြီးတော့ဈေးကိုတောက်ရပါမယ်ကိုကဈေးတောက်ပြီလို့အန်နေဆိုလို့ရှိရင်လည်းအဲ့ဈေးကိုပြန်တောက်ဖို့ရမမေပါနဲ့ကိုဝင်မရစေဖို့အရေးပေါ်တားဆီးကက်တည်းဆိုတာကဘလို့ဟာမျိုးတွေလဲဆိုလို့ရှိရင်ဒီလိုမျိုးပေါ့နော်တစ်လုံးနဲ့ပါတာရှိတယ်လို့နှစ်လုံးပါတာတွေလည်းရှိပါတယ်အဲ့နှစ်မျိုးစလုံးကတော့အတူတူပါပဲသူတို့ထဲမှာဆိုလို့ရှိရင်ဟော်မုန်းပမာဏကများစွာပါရှိပါတယ်ရိုးရိုးပေါ့နော်နေ့စဉ်တောက်တဲ့တားဆီးကက်တည်းထဲမှာပါတဲ့ဒီဈေးလုံးလေးတစ်လုံးရဲ့ဟော်မုန်းပမာဏနဲ့ဆိုလို့ရှိရင်ဒီဟာနဲ့က12ဆလောက်ကိုကွာပါတယ်ကိုကခဏခဏအတူနေရတဲ့သူမျိုးဆိုလို့ရှိရင်တော့ဒီလိုမျိုးဟော်မုန်းပမာဏအများကြီးပါတဲ့အရေးပေါ်ဆေးမျိုးကိုတောက်တာမျိုးထက်စားလို့ရှိရင်ဆေးထိုးတာမျိုးတစ်နေ့တလုံးပေါ့နော်နေစဉ်တောက်ဆေးကက်မျိုးကိုရွေးပြီးတော့တောက်တာမျိုးတွေကိုပြုလုပ်သင်ပါတယ်အခုပြောတဲ့နှလုံးပါတဲ့ဆေးကက်ဆိုလို့ရှိရင်တော့ဘယ်လိုတောက်ရမလဲဆိုလို့ရှိရင်အတူနေပြီးချိန်မှာနှလုံးစလုံးကိုတပြိုင်တည်းတောက်လို့ရတယ်လို့အတူနေပြီးတဲ့အခါမှာတလုံးကိုတောက်ပေါ့နော်နောက်12နာရီနေတဲ့အခါမှာကြံတဲ့နောက်တလုံးကိုမဖြစ်မနေဆက်ပြီးတော့တောက်ပြရမှာပဲဖြစ်ပါတယ်အရေးပေါ်တားဆီးကက်ကိုဒီလိုမျိုးပေါ့နော်တလုံးနဲ့ပါတဲ့ဆီးကက်ဆိုလို့ရှိရင်ကတော့ရှင်းပါတယ်အတူနေပြီးချိန်မှာတောက်လိုက်ရုံပါပဲအရေးပေါ်တားဆီးကိုတောက်တဲ့ဆိုလို့ရှိရင်ပေါ့နော်တချို့မိန်းကလေးတွေမှာယာတီမှန်မှန်တာမျိုးလေးတွေကတော့ဖြစ်တတ်ပါတယ်ယာတီခဏခဏလာတာမျိုးလို့ပေါ့နော်ယာတီလာရဲမဟုတ်ဘဲနဲ့ဆောပြီးတော့လာတတ်တာမျိုးတွေကတော့ဖြစ်တတ်ပါတယ်ဒီအရေးပေါ်ဒါးဆီးထဲမှာပါတဲ့ပေါ့နော်ပရိုဂျက်စတင်ဟော်မုန်းပမာဏကြောင့်မလို့ပဲဖြစ်ပါတယ်ဒါကြောင့်လည်းတခုပြောချင်တာကတော့အရေးပေါ်တဲ့အခြေအနေကြမှာတာတောက်ပါအဲခဏခဏအရေးပေါ်နေတာမျိုးလည်းဖြစ်နေလို့မရပါဘူးခဏခဏအရေးပေါ်တဲ့သူမျိုးဆိုလို့ရှိရင်တော့တခြားဒါးနီးတမျိုးမျိုးကိုရွေးချယ်ဖို့ရကြိုက်တွန်းညင်ပါတယ်ကဲဒီလောက်ဆိုလို့ရှိရင်တော့ My Lady Page ကပြည့်သက်တယ်လေဒီအရေးပေါ်ဒါးဆီးနဲ့ပတ်သက်ပြီးတော့တည်သွားကြလိမ့်မယ်လို့ထင်ပါတယ်